Hello မင်္ဂလာပါရှင်ကျမတို့ရဲ့ Orame F Woman Corner အစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။ကျမနာမည်ဖြစ်ဖြစ်အောင်ပါ Food for Your Brain Page Social Influencer ဖြစ်ပါတယ်။ဒီနေ့ topic လေးကတော့ဖြိုးနဲ့အရန်စိတ်ဝင်စားပြီးတော့မှအများလေးလာတဲ့ topic လေးဖြစ်တယ်။ပြီးရင်အများအန်းပေါ့နော်ကျွန်တော်တို့ video တွေရဲ့ comment အောက်မှာလူအများစုမေးတဲ့ topic လေးကိုပြင်ဆင်ထားပါတယ်။အဲ့ဒါကတော့ memory ကိုဘယ်လိုကောင်းအောင်လုပ်ရမလဲဆိုတဲ့ topic လေးပါ။အဲ့တော့ဒီ video မှာအပိုင်းနှစ်ပိုင်းရှိတယ်ပေါ့နော်။ပထမအဆုံးတစ်ပိုင်းကကျွန်တော်တို့တွေက memory ကိုဘယ်လိုကောင်းအောင်လုပ်ရမလဲဆိုတာမသိခင်မှာကျွန်တော်တို့ memory ဘယ်လိုအလုပ်လုပ်လဲဆိုတာကိုသိဖို့ရှာအတွက် memory နဲ့ပတ်သက်ပြီးတော့မှနည်းနည်းလေးရှင်းပြခြင်းနဲ့ပြီးရင်ဒုတိယပိုင်းကျမှကျွန်တော်တို့ memory ကောင်းအောင်လုပ်ဖို့ရှာတဲ့tip တွေရဲ့ပြီးရင်စောင်းရံရှောင်းရံတွေကိုမျှဝေတောင်းမှဖြစ်ပါတယ်။အဲ့တော့ပထမအဆုံးနံပါတ်1ပိုင်းကိုပြောဖို့ရှာအတွက် memory ကျွန်တော်တို့ရဲ့မှတ်ဉာဏ်ကိုကျွန်တော်လေ့လာဖို့ရှာအတွက်တစ်ချက်တော့ပြန်ပြီးတော့စဉ်းစားကြည့်အောင်တိလားတကယ်တမ်းကျတော့ memory ကကျွန်တော်တို့ထင်ထားရတယ်ကျွန်တော်တို့အလုံးအတွက်အရေးကြီးတယ်။ဘာလို့လဲဆိုတော့လူတစ်ယောက်ကကိုယ်ငယ်တုန်းကကိုယ့်ရဲ့ childhood experience တွေငယ်တုန်းကဖြစ်ဖြစ်ခဲ့တာတွေအကုန်မေ့သွားတယ်ဆိုရင် it's like part of who you are is just deleted ကိုယ့်ရဲ့အစိတ်အပိုင်းကိုဘာလဲကိုဘယ်လိုလူမျိုးလဲဆိုတာကိုဖျက်လိုက်တာနဲ့တူတူပဲပြီးရင်အခုလောလောဆယ်မှာရုတ်တရက် accident ဖြစ်ပြီးတော့ကိုယ့်ရဲ့မိဘတွေကိုမိသားစုဝင်တွေအကုန်လုံးမေ့သွားတယ်ဆိုရင် it mean that you are nobody ကိုကဘာမှမဟုတ်တော့အခု letter law လက်ရှိဖြစ်နေတဲ့အရာတွေအကုန်လုံးပျောက်သွားတယ်နောက်ထပ်ဘဝတစ်ခုအစ်စ်ကိုတိဆောက်ရတယ်တူတူပဲ psychologist တွေကပြောတယ် memory is show who you are ဒီမှတ်ဉာဏ်တွေကလူတစ်ယောက်အတွက်အရန်အရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်တွေကမှတ်ဉာဏ်ကောင်းအောင်လို့လုပ်ရမယ်ပြီးရင်မှတ်ဉာဏ်ဆိုတာကတခြားအရေးကြီးတဲ့ကိစ္စတွေထားလိုက်ပါအောင်လို့ need to ကမှကိုတွားလာလှုပ်ရှားတဲ့အရာတွေမေ့နေရဆိုရင်ပြဿနာတက်မှာပေါ့နော်အဒီဗီဒီယိုကြည့်နေတဲ့သူတွေထဲမှာလည်းကိုမှတ်ဉာဏ်မကောင်းဘူးလို့ထင်တဲ့သူတွေပါလဲဆိုလဲဒီဗီဒီယိုရဲ့ comment အောက်မှာရေးခဲ့ပေးပါကျွန်တော်အားလုံးကြုံတွေ့ရပဲအိမ်မှာဆိုရင်တော့ဘယ်နှနဲ့ထားခဲ့မလဲမသိတာတို့ဒါမှမဟုတ်လဲ second ဘယ်နေ့ appointment ရှိတာမသိတာတို့မင်္ဂလာဆောင်မေ့တာတို့အလူတိုင်းတစ်နှစ်ကြုံတွေ့နေရတဲ့ပြဿနာတွေပေါ့နော်အဲ့ပြဿနာတွေကိုဖြေရှင်းဖို့ရှာအတွက်အားလုံးသိတဲ့နဲ့ memory နဲ့ပတ်သက်တဲ့အချက်လေးရပေါ့နော်ကျွန်တော်တို့ memory မှာနှစ်မျိုးရှိပါတယ် short term memory နဲ့ long term memory ပေါ့နော်ဒီ short term memory ဆိုတာကရေတုံမှတ်ဉာဏ်ပေါ့အခုလက်ရှိကျွန်တော်ရဲ့ video ကြည့်နေရတယ်အဲ့ဒါဆိုရင်ရေတုံမှတ်ဉာဏ်လိုက်ပြီးအလုပ်လုပ်နေရတယ် working memory လို့လည်းခေါ်တယ်ဒီပြောနေတဲ့အားတွေကိုမှတ်မိအောင်လို့ကျွန်တော်တို့အုံနောက်ကလိုက်ပြီးတော့နော် information တွေကိုတိုးလောင်နေရတယ်ပြီးရင်ဒီရေတုံမှတ်ဉာဏ်က is only last less than 1 minute တမနစ်ထထောင်မှာရော့တယ်တဲ့မှတ်မိတဲ့ပမာဏကလေဒါကြောင့်မလို့လူအများစုကကိုယ့်ရဲ့ memory ကိုကိုအရန်အထင်ကြီးရယ်မှတ်မိရထင်တာဘာမှလိုက်ပြီးရောမမှတ်ဘူးဘာမှချမရဘူးဘာလို့လဲဒါပြီးသွားပြီဆိုရင်မယုံရင်စမ်းကြည့်လိုက်ဒီဗီဒီယိုပြီးသွားပြီဆိုရင်ပြန်ပြီး information တွေကို recall လုပ်ကြည့်လိုက်တေချာပေါက်ပဲ50ရာခိုင်နှုန်းလောက်ပဲမှတ်မိမှာပြီးနောက်ထပ်3နာရီလောက်နေပြန်ပြီးစမ်းသကြည့်လိုက်30ရာခိုင်နှုန်းလောက်ပဲနောက်ထပ်တစ်ပတ်နေဘာမှကြောင်မဟုတ်တော့ short term memory ရဲ့မှတ်မိနိုင်စွမ်းကအရန်အားနေတယ်ဒါကြောင့်ကျွန်တော်က short term memory ကိုအကုလို့မရဘူးဒီကိုဘွားအတွက်အရေးကြီးတဲ့ information တွေကိုအတွက်တူလောင်ရမယ်ကိုတော့မှတ်မိရမယ်အချက်လက်တွေဆိုရင်ကျွန်တော်တို့က short term memory ကနေကျွန်တော်နောက်တစ်ခုပြောချင်တဲ့ long term memory ကိုကူးအောင်လို့ပေါ့နော်စူးစမ်းမယ်ဘာလို့လဲ long term memory က unlimited အမြဲအကြာကြီးပဲရေရှင်မှတ်ဉာဏ်ဆိုတဲ့နာမည်အတိုင်းပဲအကြာကြီးပဲကျွန်တော်တူလောင်ထားနိုင်တယ်ဥပမာစပိန်စီးတာကားမောင်းတာရေကူးတာအဲ့လိုဟိုမှတ်ဉာဏ်တွေကကျွန်တော်ဆိုရင်အကြောင်းတော့တက်တဲ့ချိန်မြန်မာပြည်မှာမဟုတ်တော့ခါကြတော့ကားမောင်းရအောင်လေကားမောင်းတာ၄-၅နှစ်ကြာတယ်ဒါပေမဲ့ပြန်ရောက်တော့လေဘာမှမဖြစ်ဘူးကားမောင်းတတ်တော့မယ်ရေကူးတဲ့အမှတ်ဉာဏ်ဆိုလဲအတိုင်းပဲကျွန်တော်တို့ရေမကူးတာတစ်နှစ်ကြာမယ်ဒါပေမဲ့ရေကန်နဲ့ပြစ်ချလိုက်ရင်ကူးတတ်တော့မယ်အဲ့တခါလေးကျရင်လူပေါ်မှာမူတည်မယ်ထင်တယ်ပေါ့နော်အရင်မကြွတဲ့သူတနည်းတော့မကူးဆိုရင်မကူးတတ်တော့ဘယ်နဲ့ရေနစ်တာတော့ဖြစ်တာဒါမှရေကူးတော့တော့မဆန်းနဲ့နော်စပိန်စီးတာတော့ကောင်းမောင်းတာတော့စမ်းကြည့်ပါအကြာကြီးမလို့လဲမှတ်မိတော့မယ်ပြီးရင်ကျွန်တော်တို့ငငယ်တုန်းက memory တွေမနဲ့ဘယ်လိုမျိုးစောခဲ့တာအကိုနဲ့ဘယ်လိုစောခဲ့တာအဖေကကိုဘယ်လိုရိုက်တာအဲ့ဒါတွေအကုန်မှတ်မိတယ်ဘာလို့လဲအဲ့အတွေ့အကြုံတွေ experience တွေကကျွန်တော်တို့ရဲ့ long term memory ထဲမှာတို့လောင်ထားလို့ပါဒါကြောင့်ကျွန်တော်တို့ short term memory နဲ့ long term memory ကိုနားလည်ရမယ်ပြီးရင် long term memory ရဲ့စိတ်ဝင်စားစရာကောင်းတာတစ်ခုอ่ะပေါ့เนาะဒီ experts ပါဒီကျွမ်းကျင်တဲ့သူတွေကသူတို့ကျွမ်းကျင်ရာနယ်ပယ်နဲ့ပတ်သက်တဲ့အသိပညာဗဟုသုတတွေကို long term memory ထဲမှာ store လုပ်ထားလို့ပါကျွန်တော်တို့ psychology မှာ study တစ်ခုရှိရဲ့အဲ့ဒါက radiologist ဆရာဝန်တွေကို study လုပ်လိုက်တယ်အဲ့ study မှာတွေ့လိုက်တာပေါ့เนาะကျွန်တော်လူအများစုထင်တာကဒီ radiologist တွေကဓာတ်မှန်တစ်ခုကိုဖတ်တယ်ဆိုရင်သူတို့ကအဲ့ဓာတ်မှန်ကိုအသေးစိတ်လိုက်ဖတ်နေရထင်တာမဟုတ်ပါဘူး
ဒီ study မှာတွေ့လိုက်တာပေါ့နော်ဒီ radiologist တွေကသူတို့ရဲ့ memory ထဲမှာ long term memory ထဲမှာရှိပြီးသားအတွေ့အကြုံနဲ့ပြီးရင်အစာတွေကိုပေါ့နော်အဲ့ကနေ recall ပြန်လုပ်နေရဒါကြောင့်မလို့သူတို့ချိလိုက်တာနဲ့ချက်ချင်းတန်းတီးရဆရာဝန်တခြားဆရာဝန်တွေ cardiologist တွေအကုန်လုံးဒီတိုင်းပဲဒါကြောင့်ကိုကကျွမ်းကျင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုရင် long term memory ထဲမှာဒီကိုကျွမ်းကျင်တဲ့ nerve နဲ့ပတ်သက်တဲ့ information တွေအများကြီးကို storage လုပ်ထားမယ်အမှတ်မိဘူးဆိုတာကကျွန်တော်တို့မကျွမ်းကျင်တာနဲ့အတူတူပဲလေဟုတ်တယ်မလားဒါကြောင့်မလို့ကျွမ်းကျင်တဲ့သူဖြစ်အောင်လို့အရေးကြီးတဲ့ information မှန်သမျှကို long term memory ထဲမှာ storage လုပ်ထားပါ short term memory မှာပဲပျောက်မသွားစေဘဲနဲ့ long term memory ထဲမှာ storage လုပ်ထားပါအားလုံးကိုအကြံပေးခြင်းနဲ့ပထမအဆုံးနံပါတ်1တစ်ချက်ကတော့ pay attention အာရုံစိုက်ပါအယုံဆိုင်ပါဆိုတဲ့အလောက်ကပြောရလွယ်တာလောကခက်တယ်ပေါ့နော်။ဒါဆိုအခုခေတ်ကျွန်တော်တို့ဖုန်းတွေကွန်ပျူတာတွေအာဆိုရှယ်မီဒီယာ Facebook တွေလူတွေကတတိနေတောင်တောင်နဲ့သုံးနေတဲ့အတွက်အယုံဆိုင်ဖို့ရှာမလွယ်ကူတော့ဘူး။ဒါကြောင့်မလို့ကျွန်တော်တို့တွေကတစ်ခါလေကြာရင် information ကိုမမှတ်မိတာမဟုတ်။ information နဲ့အုံနောက်ထဲကိုဝင်မလာတာ။ဥပမာမင်္ဂလာဆောင်သွားတယ်ကျွန်တော်နာမည်မမှတ်မိဘူးဆိုပြလူအများစုက complain တက်တယ်တကယ်ကြတော့မမှတ်မိရမဟုတ်သူများရဲ့နာမည်ကအုံနောက်ထဲကိုဝင်မလား तू ကသူ့ကိုယ်သူမိတ်ဆက်နေရကျွန်တော်တို့ကကိုယ်ဖုန်းကြည့်ပြီးတော့အော်ဤဟုတ်လားဟုတ်လားဆိုပြီးတော့ပြောနေရတဲ့သူ့ရဲ့နာမည်ကအုံနောက်ထဲကိုဝင်မလားဝင်မလားတော့ attention မပေးတဲ့အတွက်အာရုံမစိုက်တဲ့အတွက်ကျွန်တော်တို့က memory ထဲမှာ storage ဖြစ်မသွားဘူးအထူးသဖြင့် short term memory မှာ storage မဖြစ်တဲ့အတွက် long term အနေနဲ့ကသူ့နာမည်လုံးဝမှတ်မိစရာအကြောင်းမရှိဘူးဒါကြောင့်မို့ကျွန်တော်တို့ကပို့ပြီးတော့မှတ်မိကျင်တယ်ဆိုရင်ကိုကပို့ပြီးတော့အာယုံဆိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ချက်ကဒီ attention နဲ့ဆက်ဆက်နေရဲ့အဲ့ဒါ multitasking မှာမှန်ညာကောင်းခြင်းနဲ့ဆိုရင် no multitasking အာလူအများစုကလေကိုယ့်ကိုဂုဏ်ယူရငါ multitasking ကောင်းတယ်အာအကုန်လုံးတစ်ခါတစ်ချိန်ထဲမှာတစ်ပြိုင်တည်းအားလုံးလုပ်တတ်တယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုဂုဏ်ယူဝင်ကြွားစွာပြောနေကြတာ that's wrong nobody can do multitasking ဘယ်သူမှ multitasking မလုပ်တတ်ပါဘူးလုပ်လို့လည်းမရဘူးကျွန်တော်တို့အုံနောက်ကဟိုတစ်ခုအလုပ်တစ်ခုကိုလုပ်နေရဆိုရင်တခြားတစ်ခုကိုပြောင်းသွားတဲ့အချိန်မှာ we are not splitting the attention ဥမာကျွန်တော်တို့ကားမောင်းနေကားမောင်းရင်းနဲ့ဖုန်းပြောတယ်မုတ်စားတယ်ကျွန်တော်တို့ထင်တာကဟာငါတခုတည်းကိုတပြိုင်နက်တည်းလုံးနေရထင်တာအဲ့လိုမျိုး attention က split ပေါ့နော်တပြိုင်နက်တည်းဖြန့်ထားတာမဟုတ်ဘူးတကယ်ရင်ကျွန်တော် switching လုပ်နေတာ attention ကကားမောင်းနေဖုန်းလာတဲ့အချိန်မှာအဲ့ကားမောင်းတဲ့စီကိုလုံးဝလုံးဝအာရုံကမစိုက်တော့ဘဲနဲ့ flat တက်ဆိုပြီးတော့ဖုန်းကိုင်တဲ့ဘက်ကိုရောက်သွားတယ်။ပြီးရင်အဲ့ဖုန်းကိုင်နဲ့မုတ်စားရဲဆိုရင်လည်းအဲ့မုတ်စားတဲ့ဘက်ကိုရောက်သွားတယ်။ဒါကြောင့်မို့ကျွန်တော်တို့အဲ့လိုမျိုးဟိုဘောတော့ multitasking လုပ်တဲ့သူတွေကကား accident ဖြစ်နိုင်ခြေပို့ပြီးတော့မြင့်တယ်။ဘာလို့အာရုံမစိုက်နိုင်တဲ့အတွက်ဒါကြောင့်မို့လို့ multitasking မလုပ်ပါနဲ့။အဲ့ multitasking လုပ်ခြင်းအဖြစ်ကျွန်တော်တို့ကမှတ်ဉာဏ်တွေလည်းကျဆင်းသလိုမျိုးကိုယ့်ရဲ့ဘောတော့ဟိုတစ်ခုခုကိုတမာတီကောင်းစွာအာရုံစိုက်ပြီးတော့လုံးဝမဲ့အလုပ်ဆိုမလုပ်တတ်တော့ဘူး။ So stop multitasking. နောက်တစ်ချက်ကတော့ you have to learn something newregularly အစ်စ်တွေကိုလေ့လာနေရမှာဖြစ်ပါတယ်ကျွန်တော်တို့အုံနောက်မှာ uses or loses ဆိုတဲ့ concept လေးတစ်ခုရှိရပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ကသုံးရင်သုံးမသုံးရင်ပျောက်သွားဆုံးရှုံးသွားပေါ့နော် lose ဖြစ်သွား memory လည်းအတိုင်းပဲသတိထားမိတာကိုယ့်ကိုယ်သတိထားမိတာကြောင်းပြီးသွားတဲ့နောက်ပိုင်းဆိုကျွန်တော်တို့ကမှတ်ဉာဏ်ကိုဘာမှကိုမသုံးတော့တဲ့နေပါပဲတိကျအကုန်လုံးဖုန်းကိုပဲကျွန်တော်တို့ဖုန်းနံပါတ်တိဆိုလဲဖုန်းနဲ့မှပဲထည့်လိုက်တယ်ဘာလို့မှမှတ်မိအောင်လို့မစူးစမ်းတော့အဲ့တော့မစူးစမ်းတဲ့မသုံးတဲ့အုံနောက်အစိပ်ပိုင်းကပူပူပြီးတော့တုံးလာတယ်ပေါ့နော်ဒါကြောင့်အဲ့လိုမဖြစ်အောင်လို့ကိုယ့်မှတ်ဉာဏ်ကိုသုံးဖို့ရှာအစ်စ်အစ်စ်တွေကိုလေ့လာပါဥမာလူကြီးဆိုရင်လဲပေါ့နော်ကိုက hobby အစ်စ်တစ်ခုလေ့လာChinese လေ့လာမလားအင်္ဂလိပ်စာလေ့လာမလားဟိုလိုက်စကားပြောတဲ့ဆရာမလို့ဒါပေမဲ့အုံနောက်ကိုဆက်ဆက်ပြီးအသုံးပြုရပေါ့နော်ပြီးရင်ကျွန်တော်တို့လူငယ်တွေဆိုရင်လဲအင်္ဂလိပ်စကားပြောတတ်ပြီးသားဆိုရင်ကျွန်တော်ဆိုရင် Chinese လေ့လာတယ် piano တိရလေ့လာမယ်အားကစားဆိုရင်လဲဘောလုံးကန်တက်တဲ့သူက basketball လေ့လာတာတို့အဲ့လိုလေ့လာခြင်းအပြင်ကျွန်တော်တို့ကအုံနောက်ထဲမှာအစ်စ်ဟိုပါပေါ့နော် memory က storage လုပ်ရတာဘာသာစကားဆိုတာလဲ it's all about remembering things မှတ်မိအောင်လို့ကြိုးစားတာပဲလေအဲ့တော့၃လေဒီမှတ်ဉာဏ်ကပို့ပြီးတော့အားကောင်းလာလေပြီးရင်နောက်တစ်ခုစိတ်ဝင်စားစရာကောင်းတာကအုံနောက်ကဒီ language တခုကိုကိုကလေ့လာလိုက်တော့အဲ့နဲ့လေးမှပဲတိုးတက်သွားမှာမဟုတ်ဒီက it's like overall improvement တခြားနေရာတွေမှာလည်းတခါတည်းတခြားကိုမတ်မိရမယ့်အရာတွေကိုလည်းပို့ပြီးတော့မှထင်ထင်ရှားရှားအတိတ်တ ाई မှတ်မိလာလိမ့်မယ်ပေါ့နော်ဒါကြောင့်မလို့ always keep learning new things to improve your memory လို့အားလုံးကိုအကြံပေးလိုက်ရပါတယ် and now so memory အတွက်လုံးဆောင်ရမယ်အချက်လေးကတော့အားလုံးသိပြီးသားပါအမြဲတမ်းကျွန်တော်ခဏခဏပြောရကျွန်တော်ဗီဒီယိုထဲမှာဘာလဲဆိုတော့ exercise and sleep လေ့ကျင့်ရလို့ချင်းနဲ့က
ကောင်းမွန်တဲ့အိပ်ဆက်ခြင်းကိုရရှိအောင်စူးစမ်းခြင်းဖြစ်ပါတယ်လေ့ကျင့်ခန်းလုပ်ခြင်းကလူဝေထနာပေါ့နော်အဲဝေးကြအောင်ပဲလေ့ကျင့်ခန်းလုပ်တဲ့ဝေးလာခန္ဓာကိုယ်လောက်အောင်ပဲလေ့ကျင့်ခန်းလုပ်တဲ့ထင်တာ no it's also good for your brain ကိုယ့်ရဲ့မှတ်ဉာဏ်အတွက်လည်းကောင်းတယ်ပြီးရင် brain function အတွက်လည်းအရင်ကောင်းတယ်အထူးသဖြင့် cardio လေ့ကျင့်ခန်းပေါ့နော်ဒီကာရာခုံတာပေါက်တာတွေပါတယ်လေ့ကျင့်ခန်းလေးအများနဲ့လုပ်ပေးပါအဲ့လိုမျိုးလုပ်ခြင်းအပြင်မှတ်ဉာဏ်ပိုကောင်းလာမယ်နောက်တစ်ခုက sleep အိပ်ဆက်ခြင်းပါအိပ်ဆက်ခြင်းကလည်းပေါ်ပေါ်တည်တည်မထင်ပါနဲ့တကယ်တော့ကောင်းမွန်တဲ့အိပ်ဆက်ခြင်းမရရှိတဲ့သူတွေကကျွန်တော်တို့ဘဝအတွက်အဖက်ဖက်ကနေပြီးတော့မှဆိုးကျိုးတွေရနေတယ်ကိုယ့်ကိုယ်ကိုစမ်းသက်ကြည့်လိုက်9ရက်လောက်မိဖက်နဲ့နောက်နေ့ဘာဖြစ်လာမလဲဆိုတာလေနော်အဲ့ချက်ချင်းကိုအဖြစ်တွေထွက်လာလိုက်မယ်ဒါကြောင့်မလို့ quality sleep ကောင်းမွန်တဲ့အိပ်ဆက်ခြင်းတစ်နေ့ကိုပေါ့နော်ခန္ဓာကြီးအနည်းဆုံးကောင်းမွန်တဲ့အိပ်ဆက်ခြင်းရအောင်စူးစမ်းပါအဲ့လိုမျိုးစူးစမ်းခြင်းအပြင်ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့ short term memory နဲ့ long term memory အတိုင်းပဲပေါ့နော် day through မှာကိုနေ့စဉ်သွားလာလှုပ်ရှားနေလေ့လာခဲ့တဲ့ short term memory ကိုကျွန်တော် consolidation ဆိုတဲ့အမှတ်ဉာဏ်တိုးလောင်ခြင်း process ကိုအိပ်ဆက်တဲ့အချိန်မှာလုံရင်းထဲမှာ long term memory ကိုကုပြောင်းနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကောင်းမွန်စွာအိပ်ဆက်ပါလို့ပြောရင်းထဲမှာဒီ video ပြန်ပြီးတော့ချုပ်လိုက်ရမယ်ဆိုရင်ကျွန်တော်တို့ memory ဆိုတာကကျွန်တော်တို့လူတစ်ယောက်ရဲ့မှတ်တမ်းမှာအဲ့ memory တွေမမှတ်မိတော့ဘူးဆိုရင်ကျွန်တော်တို့ဘဝလုံးဝအတိတ်ပဲမရှိတော့ဘဲနဲ့မှတ်တမ်းမရှိရတဲ့သူတယောက်ဖြစ်လိမ့်မယ်အဲ့လောက်ကြီးထိအရေးကြီးပါတယ်ပြီးရင် need to မှာလဲ memory ကောင်းတဲ့သူကကိုယ့်အလုံးနဲ့ပတ်သက်တာတွေပြီးရင်ကိုယ့်ရဲ့ personal နဲ့ပတ်သက်တာတွေကိုအများကြီးကောင်းမွန်စွာဟိုရင်ဆိုင်ဖြည့်ရှင်းနိုင်မယ်ဒါကြောင့်မလို့ကျွန်တော်ဒီ video ထဲမှာပြောခဲ့တဲ့အချက်လေးတွေကိုလိုက်နာခြင်းအဖြစ် memory ပိုကောင်းတဲ့သူတွေအမှတ်ဉာဏ်ပိုကောင်းတဲ့သူတွေဖြစ်အောင်စူးစမ်းပါလို့ပြောရင်းထဲမှာဒီနေ့ video ဒီမှာပဲဆုံးသက်ချင်ပါတယ် so ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီ season ကတော့ woman corner ဆိုပြီးတော့မှ Oramef နဲ့ကျွန်မဖြစ်ဖြစ်အောင် food for your brain မှာ collaboration လုပ်တဲ့အစီအစဉ်လေးဖြစ်ပါတယ်နောက်ပတ်တည်းကျရင်လည်းစိတ်ဝင်စားစရာကောင်းတဲ့ video တွေနဲ့ပြောင်းဝင်မှာဖြစ်တဲ့အတွက် see you in the next video ပါကျေးဇူးအများကြီးတင်ပါတယ် bye bye